จอจาบิอุโดเดใต้แหนเนี่ยใหญ่ตาเดี๋ยวนี้เอาสะลงบ่เนาะอะไรนี่เนี่ยเนี่ยเนี่ยตะแว่ยังโดแว่ไอ้ไอ้เหลียวๆนี่บ่เนาะอ่ะมัดเดียวบ่เว้ยอูแลอะไรพี่เราเลยว่าผิดตาซอลิซ้อมบ่โดนี่เอาเนี่ยใหญ่ซ้อมบ่ตัวมาแล้วจุงกูตองซ้อมใหญ่แต่กากูเนี่ยใหญ่เปียจุงกูแล้วซ้อมအဲ့လိုတွေဘောဟာတာရဖြစ်ပြန်ညံကျွမ်းတာသူကသူ့လိုက်လိုက်ချိန်နေရဟာကိုကမျက်စိရှိမှာဖက်ဖက်ဆိုတော့ပျောက်ပျောက်ပါနှာခေါင်းရိုးတွေတော့ကျိုးတယ်အခုကြည့်လဲနှာခေါင်းကကျိုးနေတုံးပဲကိုကျတော့အဲ့ drama မျက်ရည်နဲ့ပတ်သက်လို့ကိုကအဲ့လိုနိုင်တဲ့လူပေါ့နော်အဲ့လို drama ဆိုကိုကပို့ပြီးတော့အာတန်တာပေါ့နော်မလာအမေကန်နေရိုက်တော့မှငိုရတော့တာတကားမှမငိုရဘူးသူငိုရယောက်ျားလေးကလည်းရီစက်တကားလိုက်ပြောလို့ဟိုလူစိုးကလေးလက်ကင်လို့တော့မရဘူးလေးကဆို9ယောက်စလုံး rocket တွေကိုခုံ round တွေကိုကန်ပစ်တာပဲဆိုတော့လေငိုရတာလည်းတော်တော်နည်းတယ်အခုအမေကန်ရောက်တော့မှငိုလိုက်ရတာအမရေမျက်ရုံမြင့်လေးကြပေးပါဦးငိုလိုက်ရတာအခုကြပါမယ်နော်ဒီနေ့ကတော့အခုကတော့အမတို့ကဟိုပေါ့နော်မိမိမွေးကုမ္ပဏီကဆွဲရဲဆိုတဲ့ရုပ်ရှင်ကားကြီးဘရော့ဝဲပေးပြီးတော့အခုအပြန်မှာ M3 မှာဒီပြန်ရည်ကိုမတော်ရည်စုပြီးတော့ဇာလန်းចောင်းလေးတွေပြောကြတယ်။ဟိုပါမဲ့ character ចောင်းလေးတွေပြောကြတယ်။နောက်အစားလေးလည်းစားနေကြတယ်။ဟာဒီခေါက်လည်းကြောက်ပါ့။ဟုတ်ဝါစမိုးပြောလို့ပါပဲ။အဆွဲဆွဲစကားလေးမိမိမွေး production ကနေပြီးတော့ပါကြီးပေါ့နော်။အဲ့ဒါလေးမှညီမညောက်ပြန်ဆုံတာပါ။မနစ်တတိယလည်းဆုံပါတယ်။ဟုတ်ဟုတ်ဒီမှာစားကြတတ်ကြရင်းနဲ့ဟော character လေးတွေပြောရင်းနဲ့ပဲပါ။ကြည့်ပါမယ်။ဟုတ်။ဒီတော့အမှတ်တရရအများကြီးပဲ။အများကြီးပဲပေါ့။အများကြီးပဲညီမတွေလည်းစစ်တာခုလည်းအာခုပြန်ဆုံတော့လေဟိုဟိုလျှောက်သွားစားကြမယ်ဒီလျှောက်လဲကြမယ်အဲ့လိုလေးပေါ့နော်ညီတို့ကလေဗီဒီယိုတစ်ခစ်တုန်းကအမားတို့တွေကအတူတူရိုက်ခဲ့ကြတာလေအတူတူရိုက်ခဲ့တော့ဒီခုလိုတော့မဟုတ်ဘူးလနဲ့ချီပြီးအမားတို့ကနေမှာနေရတော့အဲ့လိုပေါ့နေရောညရောအတူတူစားကြသွားကြလာကြအလုပ်လေးအတူတူလုပ်ကြပေါ့ခုကြတဲ့ခါကျတော့နည်းနည်းလေးအလန်းဝေးဝါးကြတယ်ပေါ့နော်ဒါအခုပြန်ဆုံတာတိတ်တော့မကြတိတ်တော့မကြဘူးပြန်ဆုံတာဟုတ်ကဲ့ပါနမေဟုတ်ညရတော့ကြပြီအောင်ပါပေါ့ညနေပိုင်းတာအဲ့လိုကြီးတော့လည်းမဟုတ်ဘူးဟိုလိုမွေးနေပွဲတို့ရုပ်ရှင်မင်းသားမင်းသမီးမွေးနေပွဲတို့မင်္ဂလာဆောင်တို့အဲ့ဒါလေးတော့ပြန်ဆောင်ဖြစ်တယ်ပေါ့နော်အဲ့ဒါလေးကားရိုက်ကတော့ကားရိုက်ကတော့ပြန်ဆောင်အခုမှပြန်ဆောင်တယ်အခုမှပြန်ဆောင်ဟိုငငယ်တော့တော့ခဏခဏရိုက်ကြတာတော်ကြပြီဥထုံတေးသိန်းတန်နဲ့ရိုက်တာအဲတနည်းအောင်စလုံးပေါ့နော်အဲ့ဒါလေးကနဲနဲရောနဲတော့ဝက်ရံကုန်တယ်ဝက်အဲ့လိုမျိုးလေးပေါ့နော်အဲ့အမှတ်တရပါပဲဦးလဲအဲ့ဒါပြီးတော့လဲဟိုဖြစ်တယ်ဆိုလေဆုံးသွားဆုံးတို့ရောက်နေရင်ဆုံးဆုံးသွားတော့မလည်းဂျုံကိုတောက်ဆုံးရက်တကကိုနဲ့ရိုက်ပြဂျုံကိုလည်းဆုံးတာအဲ့လိုတွေဘာဟာတာတွေဖြစ်ပြဘုပါဦးအွှေရီသိန်းတန်လေးအမှတ်တရပါသူလည်းငငယ်လေး15နှစ်လောက်ဖြစ်ရှိသေးတယ်အဲ့အဲ့ဒါလေးအမှတ်တရပါအဲ့တော့ဒါ action movie နဲ့ drama movie တို့ဆုံးကြတဲ့အခါမှာဘယ်လိုမျိုးလေးရှိခဲ့လဲတကယ်ကျဆိုတကယ်ကိုတော့ဘာလဲမြန်မာဘာသာလက်လေးဆိုတော့လေပြောပြပါဦးရှင်action နဲ့ပတ်သက်လို့ဟုတ်ခါတအားရရမကြတော့လေအမစမိုးပိုင်းရကြတော့ drama ပုံများတယ်မိသားစု frame နေအဲ့လိုမျိုးပေါ့နော် drama ဘက်ကိုပို့ပြီးတော့အားတန်တာပေါ့အားတန်တယ်အမစမိုးဆိုရင်ဟိုပေါ့ကိုရန်အောင်ကိုရန်လေးတို့အများကြီးပေါ့အဲ့လို drama မင်းသားတွေနဲ့ရိုက်တယ်ဘာကြတော့လဲဒီဘက်ကနေထက်လင်းတို့ရင်းမင်းပိုင်းတို့အခုကိုအပိုင်းနဲ့ကိုမင်းသားလေးတွေနဲ့ကိုပေါ့နော်အဲအဲ့လိုလေကိုမင်းသားနဲ့ကိုပေါ့နော်အဲ့လိုလေအဲ့လိုလေးတော့ကြတာပေါ့အရှင်ဆိုအရန်ကျွမ်းတာသူကသူ့လိုက်လိုက်ချိန်နေရဟာကိုကမက်ဆေ့ချ်မှာဖက်ဖက်ဆိုတော့ပျောက်ပျောက်ပါနှာခေါင်းရိုးတွေကျိုးတယ်အခုကြည့်လဲနှာခေါင်းကကျိုးနေတော့မယ်ခေါက်ခါကျအဲ့လိုရိုက်မယ်ဆိုကိုကလေတစ်ခါတလေတစ်ခါတလေတော့ရိုက်ပြီဒါပေမဲ့ကြောက်တယ်သူကမကြောက်ဘူးလောက်ဆိုလောက်တာပဲအဲ့လိုမျိုးခေါက်ကြတော့အဲ့ drama မျက်ရည်နဲ့ပတ်သက်လို့ကိုကအဲ့လိုနိုင်တဲ့လူပေါ့နော်အဲ့လို drama ဆိုကိုကပို့ပြီးတော့အားတန်တာပေါ့နော်မလာအမေကန်နေရိုက်တော့မှငိုရတော့တာတကားမှမငိုဘူးသူငိုရယောက်ျားလေးကလည်းရီစက်တကားလိုက်ပြောလို့ဟိုလေလူစိုးကလေးလက်ကင်လို့တော့မရဘူးလေးကဆို9ယောက်စလုံး rocket တွေကိုခုံ round တွေကိုကန်ပစ်တာပဲဆိုတော့လေငိုရတာနေနေတော်တော်နေတယ်အခုအမေကန်ရောက်တော့မှငိုလိုက်ရတာအမရေမျက်ရုံမြင့်လေးကြပေးပါဦးငိုလိုက်ရတာအခုကြမှာပေါ့နော်အကျံပန်းလည်းသူခံတယ်ကရာတီသူ့ကိုကြည့်လိုက်တူတူသေးသေးလေးနော်အဲလိုမလုံလုံနိုင်ပါမလားလုံရဲပါမလားလို့ခလိမဲ့တကယ်လို့လေတကယ်တကယ်သူလုံနိုင်တယ်တကယ်လည်းသူအပင်ပန်းခံတယ်အမရဲ့ကျေးဇူးရှင်ကတော့ဘာလို့လဲဆိုရင်အာမဆူမိုးကြီးရဲ့မြမလည်းတော်တယ်အာသူနဲ့တခက်တည်းတူတူပဲဒီမှာစင်ပါဦးပေါ့မစင်ပါဦးပေါ့အဲအဲ့လိုမျိုးပေါ့နော်ဒါမဆူမိုးနဲ့ဆိုညီမမတဝင်းခွဲတဝင်းခွဲတော်တယ်ပေါ့နော်အဲ့ဒါကောတကယ်ကိုကျေးဇူးရှင်လို့လည်းပြောလို့ရတယ်မမသူနဲ့တောင်းချောက်မမုန်းကြီးမိမ့်မိချင်းကြီးစပြောမှဗီဒီယိုဖြစ်ဦးတယ်ရပေါ့နော်ဗီဒီယိုလောကကလည်းအဲ့မမုန်းကြီးမိမ့်ချင်းကြီးပထမဆုံးကပထမဆုံးကကိုပါလေဟုတ်တယ်ဒါတော့ကိုမကိုမိုက်တို့ဖြေမိုက်တို့ဖြေရိုက်အာမမုန်းကြီးမိမ့်မိချင်းဆိုတော့ဒါဗီဒီယိုရဲ့ပေါ်ဦးပေါ်ပြပထမဆုံးကပဲမမဇမနဲ့ကတောင်းချောက်ကိုသွားတာဇမကလည်းဘသူ formula ဆိုရင်မမပဲဆိုတော့ဒါအမှတ်တရပါပဲမဆိုဘူးဒါတို့ရအမှုပညာမျိုးမျိုးတွေရှိရဲ့အာတို့ကိုပြောလဲဆိုညီမတွေမျိုးမျိုးလိုက်တော့ကြတယ်နော်အဲ့ဒါလေးအမှတ်တရ
ဒီကလည်းဒီကားရက်ကလည်းအဲဇမောင်းနဲ့ညီမနဲ့ပတ်သက်ပြီးတော့မှဒီအမှုပညာလောကရောဝင်ကျင်းတော့မရိုက်ဘူးဘယ်ပဲနဲ့အဲဟိုအကြောင်းပိတ်တဲ့ရဲ့ဆိုရင်ဇမောင်းကကားရက်သွားဟဲ့လိုက်ခဲ့ဆိုမှုဆိုအဲလိုက်ဝိုင်းလိုက်ဝိုင်းတဲ့တခန်းရိုက်နှစ်ခန်းရိုက်တော့ပိုးရောပိုးရောတော့အခုချိန်ဒီပေါ့နော်ဒီအမှုပညာရဲ့လောကရောမှာအခုချိန်ဒီရက်တည်နေတယ်ဘုရားစေတိုင်လည်းမသေးဘူးဟုတ်ကဲ့နည်းနည်းချင်းလာညညတော့ပါပါဟုတ်လား30အမောင်နည်း30 26 29ဆိုင်30လောက်ပြောပြီဘာလို့ဆိုဘမကခုငငယ်လေးတွေရိုက်တာဟောဘမဥကျော်ဘူးလို့အန်တီနော်လီဇာငငယ်တော့လေးရကိုကကဖန်လုံးနဲ့စားပြီပေါ့အဲတော့ကြာမိုးတော့တက်နေဘိုးရည်ရဖို့တက်တယ်မိုးစေးရတယ်ဘောညီမလေးတို့တော့မှတ်ရတာပေါ့နော်ဒီနုပညာလောကတွေကိုစရောက်တာလေဟောညီမဖြစ်တဲ့သူစင်မအောင်နဲ့နေဖြစ်ပြီးတော့မှမတော်ရောက်တာဆိုတော့လေဗိုက်ဗီဒီယိုကလေးကမင်းသမီးကိုပြောလို့ရတာပေါ့နော်စမာလေးစမာကစမာလည်းသူကဗီဒီယိုလောကကားကြီးမှာလည်းသူလည်းတခိတခါဖြစ်ခဲ့ခါကြာသူကြောင့်လည်းအမရရိုက်ခဲ့တာတော်ရဲ့ဆုံးကိုရိုက်ပေးပါဦးတခါသူ့ဝဆာသူနဲ့ကိုနေရင်တော့ခန္ဓာကိုယ်ရေးတယ်အတူတူပဲအာသူ့ဝဆာရေးရမ်းပိန်တယ်လေအဲ့တော့ပိတ်လေးပိတ်တော့ခုနောက်ဖတိဖို့ဖြစ်ဒီပေါ်ဖတ်ပိတ်လေးအဲ့သူ့ဝဆာရေးယူဝင်လိုက်ရိုက်ပေးလိုက်ရဆရာမခန်းလေးဆောင်းဝမခန်းလေးအဲ့လိုမျိုးရိုက်ရင်ရရင်လာလာခန်းရရင်မတော်ဘူးလိုက်ဖြစ်သွားတယ်ခါကြရင်လေလို့သတိရပါတယ်ကိုကျင်းမလေးကိုလေအရန်သတိရတယ်ကျင်းမလေးကလေအခုနဲ့လဲဟိုဘလန်ဒီဘလန်တူတူနေခဲ့ပူတာလေဆိုတော့အေးလဲအေးတယ်ကျင်းလဲလာတယ်ရိုးရိုးလေးနဲ့လေကျင်းမကတော့ရင်ရင်လေးနဲ့လာတာပေါ့တော့မပြင်းမဲနဲ့လဲသူလာတယ်